င်လို့ကြော်သားတဲ့သူကနောင်တရနေလိမ့်မယ်ကက်မီကယ်တွေရှော့ချထားတယ်ဆိုတာဒီလိုပုံစံမျိုးကိုပြောတာ customer တွေကိုချင်းထက်ရောင်းရတာမကြိုက်ဘူးမတတ်မှတဲ့နီလန်းနဲ့လည်းဖြူစင်ကအတင်းထုံးမရဘူးဒါကြောင့်မလို့ဖန်ခွက်ထဲကိုရေးထည့်လိုက်တယ်ရေးထဲမှာဟင်ခတ်တဲ့စီထည့်လိုက်တယ်စီဆိုတာကအပေါ်ရံမှာပဲရှိတယ်ရေပေါ်စီဆိုတာဒီလိုပုံစံမျိုးအမားတို့အဲ့ဒီစီကအမားတို့ဥယျာဉ်ပြားဆိုလို့ရှိရင်အဲ့ဒီဥယျာဉ်ပြားကိုဘယ်လိုမျိုးခေါင်းရွှေ့ရည်နဲ့တောင်းရမလဲဆိုတာကျွန်မပြချင်လို့ပါရှင်ဒါအလက်ကွက်မဟုတ်ဘူးနော်ဂျင်းမဟုတ်တဲ့အကြောင်းကိုတက်သိပြနေတာတေချာကြည့်ပေးပါရှင်အဲ့လိုမျိုးအစီတွေအပြေအဝရှိနေတဲ့ဖန်ခွက်ထဲကိုကျွန်မတို့ရဲ့ခေါင်းရွှေ့ရည်လေးတစ်စက်ထည့်လိုက်တာနဲ့အဲ့ဒီခေါင်းရွှေ့ရည်တစ်စက်ရဲ့အစွမ်းကဘယ်လောက်ထိရှိလဲဆိုတာကျွန်မတက်သိပြချင်လို့ပါရှင်ခေါင်းရွှေ့ရည်တစ်စက်ထည့်လိုက်လို့ရှိရင်မျက်စိလည်မသွားစေနဲ့ဒီဗီဒီယိုကနည်းနည်းလေးမျက်စိရှုပ်လိုက်မယ်တေချာကြည့်ပေးနော်ကျွန်မတို့ရှင်းအောင်လို့ရိုက်ပြပေးထားတယ်ခေါင်းရွှေ့ရည်တစ်စက်ရဲ့အစွမ်းရဲ့တန်မိုးကိုသိချင်ရင်ဒီဗီဒီယိုကိုစောအောင်ထိကြည့်ပေးအောင်ကျမအကောင်ရွှေရည်တစ်စက်ကိုဖန်ခွက်ထဲကိုထည့်လိုက်မယ်အမားတို့ကျမမြားပြပေးထားတယ်နော်ဘလောက်ထိအောင်ထိအစီတွေကိုဖယ်ရှားပေးလဲဆိုတာဒီဗီဒီယိုမှာပဲမူတည်သွားပြီဒါကြောင့်မလို့သပင်းအရန်ကျွတ်တဲ့သူတွေတောင်းလို့သပင်းကျွတ်ရလဲဆိုလို့ရှိရင်အမားတို့ဥယျာဉ်ရွာမှာရှိတဲ့အစီလေးတွေကမွေးညင်းပေါက်လေးတွေကိုတွားပိတ်ပြီးတော့သူတို့ဘလောက်ဖဲတန်ဆွမ်းခြင်းတန်ဆွမ်းခွင့်မပေးတာဖြစ်တဲ့အတွက်ကြောင့်မလို့အစီတွေကိုဖယ်ရှားပေးမယ်ကက်မီကယ်တွေရှော့ချထားတဲ့ခေါင်းရွှေတွေကိုပဲသုံးဆဲတင်ပါရှင်ကျမတို့ရဲ့ရှယ်လက်တဲ့ခေါင်းရွှေရဆိုလို့ရှိရင်အစိမြင့်ဓာတ်ရှော့ချယူကီနီးပညာနဲ့ထုတ်လုပ်ထားဖြစ်တဲ့အတွက်ကြောင့်မလို့ဓာတ်ခွဲစစ်ဆေးမှုကအောင်လက်မှတ်ရထားပြီးပါပြီရှင်ဒါကြောင့်မလို့သပင်းအရန်ကျွတ်တဲ့သူတွေဆိုလို့ရှိရင်ခေါင်းရွှေရည်ကိုတပူလောက်တော့မဖြစ်မနေသုံးဆွဲ